ရစားရန်ကအခြေအနေတွေကိုအသုံးပြုပြီးလဲတိုက်ခိုက်တတ်တယ်အချို့သောအခြေအနေသူပိတ်ဆို့ထားတယ်သွားလို့မရဘူးလမ်းတွေပိတ်ထားတယ်လုံးလို့မရဘူးအဲ့ဒါဘာလဲဝိညာဉ်တိုက်ပွဲတွေအဲ့ဝိညာဉ်တိုက်ပွဲလို့ကျမတို့ပြောတဲ့အခါမှာနတ်ဆိုးတကောင်တစ်ရှိကိုရောက်လာဖို့မမျှော်လင့်နဲ့လူတွေအပြင်းတော်လကောက်အခြေအနေတွေအပြင်းတော်လကောက်နောက်ဆုံး နေပေတခုကတော့ကျမတို့ရဲ့အတွေးခေါ်နေပေတဲ့မှာစာရန်လာပြီးတော့တိုက်ခိုက်တယ်အမဲလို့ပြောလို့သတိထားစေချင်တယ်အချို့လူကကျမကိုမေးအတွေးခေါ်နေပေတဲ့မှာစာရန်လာပြီးတိုက်ခိုက်တယ်ဆိုကျလို့ရဲ့အတွေးခေါ်နေပေသူအုပ်ဆိုးလို့ရလားနော်တင်းရဲ့အတွေးခေါ်နေပေကိုသူအုပ်ဆိုးလို့မရဒါပေမဲ့သူလာပြီးတော့တိုက်ခိုက်လို့ရတယ်သူလာပြီးတော့တင့်ကိုအချို့သောအတွေးခေါ်ရီလာထည့်ပေးလို့ရဒါပေမဲ့တင်းကပြန်လဲပြီး
bu yeshu na mana nyin be de amen ame jamaru atwe kho ne pe ma tu a la bi ro tai kai lo ya aro jamaru adika battlefield jamaru adika tai pwe ne mi ga jamaru ye atwe kho re ma phit de ane mo sa dan ga tai kai de kha ma lu ti yaw ne daw te tai kai sia blu ba au te atwe kho re ma be la bi tai kai a cho lu ri tot tot mya mya daw lu ri jong ya de win yin tai pwe ga di atwe kho re ma phit de ဒီကွေးတွေးခေါ်မှာသူတို့ကိုသူတို့ရှုံးနေတယ်လို့မြင်တယ်အဲ့တော့ဘာမှမလုပ်တော့တနေ့ကုန်ဘာမှမလုပ်တော့တပွားလုံးဘာမှမလုပ်တော့အဲ့တို့ကြောင့်အလိုလိုနေရင်းနဲ့သူတို့ဟာဝိညာဉ်တိုက်ပွဲတွေရှုံးလာတယ်တဘောပေါက်မလားမသိဘူးညီကိုမှမှာတို့သူရှုံးနေတဲ့သူဖျားခင်မဖြစ်စေချင်ဒါကြောင့်ကျမတို့တွေးခေါ်ရဲမှာတည်းအောင်မြင်နေဖို့ရန်အတွက်လိုတယ်အာမင်အဲ့တော့ဒီဝိညာဉ်တိုက်ပွဲတွေကျမတို့တို
လူတွေကကျမတို့ရဲ့တိုက်ရမယ့်လူမဟုတ်ဘူးအာမင်လူတွေကကျမတို့တိုက်ရမယ့်သူမဟုတ်ဒါပေမဲ့အဲ့ဒီလူတွေနောက်ကိုရနှစ်ဆွတ်ကျမတို့တိုက်ရမယ်သူအဲဒါမှမဟုတ်ကျမတို့ဆူတောင်းခြင်းအပြင်တိုက်ရမယ်အာမင်ကျမတို့ကြွေးကြော်ခြင်းအပြင်တိုက်ရမယ်ဒီဝိညာဉ်ရနေပေမှာအခွင့်အာဏာယူပြီးတော့မောင်းထုတ်ခြင်းအပြင်တိုက်ရမယ် ဒီလိုပဲအခြေအနေတွေလဲထုံနေလကောင်းမယ်လူတွေအခြေအနေတွေအခြေအနေတွေကိုကျမတို့ဟာအမိန်ပေးလို့ရတယ်ဘာကြောင့်မလဲဆိုတော့တင့်ကိုဘုရားသခင်စိုးစံသောသူအဖြစ်မြေကြီးမှာထားထားတယ်ဟာလေလုယာတင့်ကိုအစိုးပိုင်သောသူဖြစ်ထားတာအခြေအနေတွေကိုအမိန်ပေးလို့ရတယ်ဟာလေလုယာတင့်ကိုချို့သောအခြေအနေရဲ့စီးတာထားတယ်ဆိုရင်ဒီမြေပြင်နဲ့ဆိုင်တဲ့အရာတွေအားလုံးမြေကြီးပေါ်ကတတဝါတွေမြေကြီးပေါ်ကအုတ်တွေကြောက်
ဒီနေ့ကျွန်တော်တို့ကိုယ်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 က
င်းကိုးကွယ်ခြင်းကြွေးကြော်ခြင်းအမိန်ပေးခြင်းအခွင့်အာဏာယူခြင်းအပြင်တိုက်ရမယ်အသင်ပေးစီဇန်ကိုရောက်နေတယ်ဝိညာဉ်တိုက်ပွဲကာလတွေမှာရောက်နေရင်ဝိညာဉ်တိုက်ပွဲကာလတွေမှာရောက်နေတဲ့ကဲ့သို့ရင်ဆိုင်မှာဘသူမှစစ်တိုက်တဲ့အချိန်မှာဇီးတုံစားပြီးစာအုပ်မဖတ်ပါကျမတို့ဘယ်နှခါစစ်သားတွေအဲ့လိုသွားတာမြင်ဘူးလဲဇီးတုံလေးစားလိုက်ကတ်တုန်လေးဖတ်လိုက်စစ်သားအဲ့ဆိုအစ်စ်မြေပြင်မှာအရင်ဆုံးတင်မှာသူပဲစစ်သားဆိုအမြဲတမ်းဘာဖြစ်နေရလဲ alert ဖြစ်နေရတမာတိရှင်ဒီနေ့တင်အကဲလို့စစ်တိုက်နေရတဲ့ကာလဝိညာဉ်တိုက်ပွဲဝင်နေရတဲ့ကာလတွေရောက်နေတယ်ဆိုရင်တမာတိရှိပါဝိညာဉ်လက်နဲ့ဆောင်ကိုအမြဲတမ်းဝတ်ထားပါအချိန်တိုင်းမှာကျမတို့ပို့ပြီးတော့တရေထားမယ်ပို့ပြီးတော့တန်ရှင်းစွာအသက်ရှင်ရမယ်ပို့ပြီးတော့ဖြောက်မတ်စွာအသက်ရှင်ရမယ်အာမင်